เอออารีได้ดีดาจีพี่ปงขยายเดี๋ยวเรียนอยู่ไหนสิที่ว่าเอาสู่ช่วยเรื่องสภาพกิมยาอัตรินใจเอาเรียสิโตพี่ปูกาวเวนี่ลงเงี้ยอาใช้พี่อุจิธานาเนี่ยดีดาเกณฑ์ตั้งตัวมียาปูบังสังเวียเรียสิเดชินีมียาเนี่ยเป็นตัวบีเออารีได้ดีดาจีที่เนี่ยกาวเวียจาวเงี้ยดอกเห็นยิ้มเงี้ยกาคุณรู้ไหมพี่จะเก็บอะไรจะมาหรอเออารีได้ดีดาจีที่เนี่ยกาวเวียจาวเงี้ยดอกเห็นยิ้มเป็นอะไรสิจะมาหรอเอาคุณบอกเนาะเดี๋ยวเรียนอยู่ใ
အခုကွင်းကိုစစ်စဲကြည့်လိုက်တဲ့အခါမှာကျမတို့ကဖြောက်ပိုးလေးကြနေရလဲတွေ့ရသလိုဟိုပိုတက်ချုပ်တဲ့နေရလက္ခဏာတွေလည်းတွေ့ရပါတယ်အခုဖြောက်ဆဲကြတဲ့ခန္ဓာနဲ့ပတ်သက်ပြီးတော့အခု Vital Growth ဆိုတဲ့ဆေးကိုချမ်းနေပါပြီနော်အဲ့တော့ဒီဖြောက်ကြပြီဆိုရင်ကျမတို့ပထမဦးဆုံးရေများတဲ့ကွင်းဆိုရေကိုပြောင်းထုတ်ပြီးမှ၃ရက်လောက်ထားပြီးမှဆေးဖြန်းတာတို့အဟာရထည့်တာတို့ပိုတက်တောက်လောက်ရပါမယ်အခုတော့ဒီခင်းရရေလက်တိတ်မရှိတဲ့အတွက်ကြောင့်မို့ကျမတို့ဆေးကိုစတင်ဖြန်းနေတာကိုအခုမြင်ကွင်းမှာမြင်ရပါတယ်ရှင်အခုဒီကွင်းကိုညွတ်နယ်အုပ်ချုပ်ရေးမှူးတွေရောမြို့ကြတွေရောဝန်ထမ်းတွေရောအကုန်လုံးကွင်းစင်းဆောင်ရွက်နေခြင်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျမတို့အခုကွင်းစင်းအဖွဲ့မှာဆိုလို့ရှိရင်ညွတ်နယ် PP တာဝန်ခံတွေမြေတာဝန်ခံတွေခရိုင်PP တာဝန်ခံတွေမြေတာဝန်ခံတွေပါအကုန်လုံးပေါင်းပြီးတော့မှကွင်းစင်းနေကြပါတယ်အခုဒီတဲကုန်းပြီးလို့ရှိရင်တခြားတော်ကမဲနဲ့တခြားကျေးဝအုပ်စုလေးအုပ်စုလည်းဆက်ပြီးတော့မှကွင်းစင်းပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်ခုလိုမျိုးပေါ့နော်ဒါကျမတို့ကဒီချုပ်ကြတဲ့အဟာရချုပ်တဲ့အခင်တို့ဆင်းပြီးတော့မှဒါလက်တွေ့တရုပ်ပြနေတာပေါ့နော်နောက်ပြီးတော့လေချောင်းခွဲတဲ့အလုပ်လဲဆော့ဆော့ကကျမတို့လုပ်ကင်ပြီးသွားပါပြီနောက်ရေထောက်တဲ့လုပ်ငန်းတွေလည်းလုပ်ခဲ့ပြီးပါပြီဟုတ်ကဲ့ဒီ AR တိုင်းဒေသကြီးတွင်းမှာရှိတဲ့တောင်သူများအနေနဲ့လည်းမိမိစိုက်ခင်းကိုဂရုစိုက်ကြည့်ရှုပြီးတော့ခုလိုပဲဖြုတ်ကြတဲ့အဟာရချုပ်တဲ့လက္ခဏာတွေရှိတယ်ယောဂဝင်နေတဲ့ညင်ခွင်းတွေရှိတယ်ဆိုလို့ရှိရင်မိမိတို့ဒီကျေးရွာနဲ့သက်ဆိုင်တဲ့ပေါ့နော်ဒီမြို့နယ်ဦးစီးမှုရုံးတွေကိုအကြောင်းကြားပြီးတော့ဒီမြို့နယ်ခရိုင်တိုင်းအစဉ်အဆက်အကြောင်းကြားရင်ကျမတို့ကလည်းအချိန်မီခုလိုပဲလာရောက်ပြီးတော့မှတညတညွတ်ထဲပူးပေါင်းပြီးတော့မှကုညီဆောင်ရွက်ပြီးပြဿနာကိုဖြေရှင်းပေးသွားမှာဖြစ်ပါရဲ့ရှင်ဆက်လက်ပြီးကျုံတူဒါမလင်းကျေးရွာမှာတောင်သူဥဇော်တန်းထိုက်ကလည်းအခုလိုပဲပြောကြားခဲ့ပါရဲ့ရှင်ကျွန်တော်ကတော့ကျုံတူဒါမလင်းအပိုင်းကျုံတူကျေးရွာမှာတောင်သူဥဇော်တန်းထိုက်ဖြစ်ပါတယ်ကျွန်တော်လေယာမီဧက30လောက်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့15ရက်လောက်ကဖြုတ်ရောကကြာရောက်တယ်အဲ့ဒီဖြုတ်ပိုးကြရောက်တဲ့ဟာလွန်ခဲ့တဲ့တည်းက15ရက်လောက်ကကြာတယ်ကြာတဲ့အခါကျတော့ကျွန်တော်ဒီလားလေချောင်းခွဲတဲ့နီးစနစ်ကိုလုပ်ရေစစ်ထုတ်တဲ့လုပ်ငန်းကိုကျွန်တော်လုပ်တယ်လုပ်ပြီးတော့တည်းလားကျွန်တော်လုပ်ပြီးတဲ့အချိန်ကျတော့ကျန်တဲ့လေသမားကအဲ့ဒီလိုမလုံနိုင်သေးဘူးမလုံနိုင်တဲ့လေသမားတွေကိုတည်းလားဒီကဆိုက်ပြိုးရေးအနေနေနဲ့လာပြီးတဲ့ဆိုချိတ်ဆက်ပြီးတော့လုပ်ပေးဖို့ကျွန်တော်လာရောက်တွေးဆောင်လာခြင်းဖြစ်ပါတယ်ဆက်လက်ပြီးအစိတ်ဒေါကမန်ကြီးရွာအုပ်စုမှာတောင်သူဦးဝင်းကလည်းအခုလိုပဲပြောကြခဲ့ပါတယ်ရှင်။ကျွန်တော်အစိတ်ဒေါကမန်ကြီးရွာအုပ်စုကတော်မလို့ကြီးပါပေါ့နော်။ကျွန်တော်လယ်သမားပါ။20ကျော်တော့လုပ်တယ်ကျွန်တော်ဦးဝင်း။ဒါပေမဲ့ကျွန်တော်နေုံလာပြီကျတော့ကဒေကြတောင်များကြီးတယ်။ဝါကောင်လာစားတော့မှကျွန်တော်ဖြုတ်ဘူးတွေ့မိတွေ့တယ်ပေါ့နော်။ဒီဖြုတ်ဘူးတွေ့တဲ့အခါမျိုးကျတော့ကျွန်တော်စက်ပြူးဦးစီးဌာနနဲ့ကျွန်တော်ချိန်ဆက်တယ်။ချိန်ဆက်တဲ့အခါမျိုးကျတော့စက်ပြူးဦးစီးဌာနနဲ့ချိန်ဆက်ပြီးတော့ကျွန်တော်ဂျေချောင်းခွဲတယ်ဂျေစစ်ထုတ်တယ်ကိုယ်သာစီပြန်လာပေါ့နော်။အော်လာရောက်ကူညီပြုစည်းထားတော့ကျွန်တော်အထူးကျေးဇူးတင်ပါတယ်ပေါ့နော်။ဒီသတင်းကိုဒေဒီရဲ့ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်။